တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဘုရင်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစီနားရအတိုင်းလည်းသိကြပါစီသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစီလို့အလုံးပဲမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာလေးပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်အေးအမြိုက်ဆေးတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဘုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2556ခုနှစ်တိုင်တိုင်အတွန်းရှိတည်ရန်ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဘုရင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းဂျေဇုဆတ်သောအဖြင့်၎င်းဝိသိဉ္ဇမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာ၏ဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်ကဲအားလုံးသောသူတော်ကောင်းအပေါင်းတို့လည်းမမေ့မလျော့မပေါ်ဆသောတတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာဒီသာသနာတော်နဲ့ကြုံတွေ့ကြသာသနာနဲ့တွေ့ကြိုးနှက်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါတယ်နော်အားလုံးကြားလားခုနဦးဇင်းဘာပြောလိုက်သာသနာနဲ့ကြုံကြိုက်မှာသာသနာနဲ့တွေ့ကြိုးနှက်အောင်ကြိုးစားပါပြန်ပြောကြည့်စမ်းဟုတ်ပြီအခုဦးဇင်းတို့သူတော်ကောင်းတို့ဘုရားသာသနာနဲ့တွေ့မတွေ့တွေ့တယ်နော်ကိုကိုကိုသာသနာတော်နဲ့တွေ့ပြီမတွေ့ဘူးလို့ဘယ်လိုစစ်ဆေးမလဲဟုတ်တယ်ဖြေပါဒီလိုပဲမေးကြဖြေကြရင်းနဲ့အဖြေထုတ်ကြရမှာဟုတ်နော်
ဥစဉ်မေးပြီးတယ်ဆိုတော့မေးခွန်းနေရတကယ်တော့သူတော်ကောင်းတို့ကကိုယ့်ဟာကိုယ်ပြန်မေးရမယ်မေးခွန်းနေအဲ့ဒါကိုယ့်ကိုယ်ကိုမေးချိန်မရလို့မမေးတတ်ကြလို့ဥစဉ်ကမေးပေးတာအဲ့တော့သူတော်ကောင်းတို့အခုသာသနာတော်နဲ့တွေ့မတွေ့တွေ့တယ်တွေ့ပြီလို့ဘယ်လိုသက်သေပြုမှာလဲကဲကောင်းပြီအဲ့ဒီအဖြေထုတ်နိုင်အောင်ဦးဇင်းတို့ဒီနေ့ပြောကြတာပေါ့နော်တို့ဘာဘာသာကိုးကွယ်တာလဲအဲ့ဒီဗုဒ္ဓဘာသာကိုအမြီခံမဖြစ်စေနဲ့ဒီနေ့ပြောချင်တာနော်ဗုဒ္ဓဘာသာလို့အမြီခံထားယုံတသက်လေးမဖြစ်စေနဲ့စစ်မှန်တဲ့ဗုဒ္ဓဘာသာဝင်ဖြစ်အောင်ကြိုးစားကြဖို့လိုအပ်မလိုအပ်အမြီခံဗုဒ္ဓဘာသာဖြစ်ယုံတဲ့သာသနာနဲ့တွေ့ပြီလို့ပြောလို့ရမလားအဲ့တော့ဒီနေ့သူတော်ကောင်းတို့ဖရာကိုယုံသလားယုံတယ်ဘာကြောင့်ယုံလဲဘလောက်ထိယုံလဲဟမ်စိတ်မညစ်နဲ့စိတ်မညစ်နဲ့အားလုံးနော်စိတ်မညစ်နဲ့အဲ့ဒီအဖြေကိုကိုကိုယ်တိုင်မဖြေနိုင်သေးရင်တို့တွေဖရာသာသနာနဲ့တွေ့ပြီလို့ပြောလို့မရဖရာကိုငါဟာဖရာကိုယုံရလားဘာကြောင့်ဖရာကိုယုံတာလဲဘယ်လောက်ထိယုံတယ်လဲဒီလိုသိရမယ်အဲ့ဒီအဖြေကိုကိုကိုယ်တိုင်ပေးနိုင်မှငါဟာတရားကိုယုံသလားတရားကိုဘာကြောင့်ယုံတာလဲဘယ်လောက်ထိယုံတယ်လဲငါဟာတန်ခါကိုယုံရလားတန်ခါဆိုတာဘာလဲတန်ခါကိုဘလောက်ထိယုံတယ်လဲဘာကြောင့်ယုံတာလဲအဖြေအဲ့တော့အခုစမိမယ်ဘုရားရှင်ရဲ့သာသနာတော်မှာငါတို့ကိုယ်ကိုယ်စီးကပ်ကြတဲ့အခါမှာတရဏဂုံဘယ်နှပါးရှိလဲဘာတွေလဲအဲ့ဒီဘုရားတရားတန်ခါယရဏမြတ်၃ပါးကတရဏဂုံတဲ့ကိုးကွယ်ရာကိုးစားရာပုံကွယ်ရာကိုးကွယ်ရာယရဏ၃ပါးကိုးကွယ်ရာယရဏ၃ပါးဘာတွေလဲပြောကြည့်ဘုရားတရားတန်ခါအဲပြောတာကပုံပေါ်လေးတွေအဲ့တော့ပေါ်ပေါ်လေးပြောတော့ပေါ်ပေါ်လေးပဲသဘောထားပုံရတကယ်တော့ကိုယ်ခွင့်ရငါတို့တရဏဂုံ၃ပါးဘာတွေလဲလို့မေးရင်ဖရာယရဏတရားယရဏသံဃာယရဏဒီလိုအလေးနဲ့ပြောအဲ့တော့တို့အတွက်ကိုယ်ခွင့်စရာဘာတွေလဲဒါကိုယ်ခွင့်ရကိုးစားရပေါ့နော်ပုံခွင့်ရစိတ်ညစ်လာတယ်ဖျားသွားတယ်ဖျားကြော့တယ်တရားအထုတ်ခြင်းတယ်ဒါကိုးကွယ်ရဟုတ်ကလားအဲ့တော့ဖျားစီးပွားရေးမကောင်းပြန်ဘူးဖျားထံပြေးကပြန်ပြီစံမွေးအောင်ခြင်းတယ်ဖျားထံပြေးကပြန်ပြီဟမ်အသေးသေးမရှိဘူးလားရှိတယ်ကဲဒါကိုးကွယ်ရအာထရတဲ့အားထရာဆိုတာလူပေါင်းလူလောကအခုတော်ကောင်းတို့လူဘဝမှာကျင်လည်နေရတဲ့ကိုယ်ပတ်ဝန်းကျင်မှာအသီးသီးရင်ဆိုင်နေရတဲ့ပြဿနာတွေမရှိဘူးလားအဲ့ဒီပြဿနာတွေကိုဘာတွေနဲ့အားထားပြီးရင်ဆိုင်မလဲဖះဆိုတော့ဘာဖြစ်ဖြစ်ဖះပင့်သွားမလားဟမ်အဲရေပါလေဖြေတော့ဖြေတယ်ပေါ်ပေါ်ဆာဆာဖြေတဲ့အဖြေမခန့်လေးစားဖြေတဲ့အဖြေမဖြစ်စေနဲ့နော်အရေးကြီးတယ်မေကွန်းနေမေးနေပြီဆိုကြဲကအရေးကြီးလို့မေးနေတာနော်ပေါ်ပေါ်လေးမလုပ်ကြပါနဲ့
အဲ့တော့ကိုးကွယ်စရာဘာနဲ့ပါဘုရားယရဏအခုဒီစဉ်နဲ့မြတ်သူတော်ကောင်းတို့လောကရန်၈ပါးနဲ့ယဉ်ဆိုင်ပြီးမနေရဘူးလားနေရတဲ့အခါကျတော့လောကရန်ကိုယဉ်ဆိုင်တဲ့အခါဘာတွေနဲ့ယဉ်ဆိုင်မလဲကိုယ်အတွက်အင်အားတွေလိုတယ်လက်နက်တွေလိုတယ်ဟုတ်လားဘာနဲ့ပြန်ပြီးတော့ငါတို့ယဉ်ဆိုင်မလဲအလုံးအဲ့ဒီအရေးကြီးတဲ့အချက်တွေဥစဉ်တို့တက္ကရာမတွေကွဲကွဲပြားပြားပိုင်ပိုင်နိုင်နိုင်မသိတဲ့အတွက်အားလုံးဟာဆိုင်ဘုတ်ဆွဲထားတဲ့ဗုဒ္ဓဘာသာဖြစ်အမြီကံဗုဒ္ဓဘာသာတဲ့ရှင်းလားဒါကိုဆရာအစဉ်ဆက်ကလည်းကွဲပြားအောင်မသင်ခဲ့တပည့်အစဉ်ဆက်ကလည်းပိုင်နိုင်အောင်မမေးခဲ့အဲ့တော့အဖြေမရှာခဲ့ကြတဲ့အတွက်ဗုဒ္ဓဘာသာလို့သာအမိခံထားတဲ့တကယ်စစ်မှန်တဲ့ဗုဒ္ဓလမ်းစဉ်ကိုလိုက်တဲ့ပုဂ္ဂိုလ်မရှိသလောက်ရှားနေတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အဆုံးအမအဲ့ဒီအဆုံးအမတွေကိုသာသနာလို့ခေါ်တယ်မလားအခုမင်းတို့သာသနာနဲ့တွေ့မတွေ့တွေ့တယ်လို့ပြောရင်သာသနာကဘာတွေလဲအဲ့ဒီအဆုံးအမဘာတွေအဆုံးအမထားတာလဲပြောအဲသာသနာဘဏ္ဍရရှိလေပြောအဲ့ဒါယရဏမြတ်သုံးပါလေသာသနာဘုရားကသုံးမထားတဲ့ဘုရားအဆုံးအမသာသနာဘဏ္ဍရရှိလေလက်ညိုးလက်သုံးချောင်းထောင်ပြတော့သုံးရဩဘောနော်ဘာသာသနာလေးလေအဲသာသနာ၃ရပ်မှတ်တာသီလသာသနာတမာတိသာသနာပညာသာသနာပြန်ပြောတကယ်အရင်ကဘုရားရဲ့ဆုံးမကအဲ့ဒီသာသနာ၃ရပ်ဘာတွေလဲသီလသာသနာတမာတိသာသနာပညာသာသနာသာသနာဘယ်နည်းရလဲအဲ့ဒါဘုရားရှင်ရဲ့အဆုံးအမတွေအဲ့ဒီသာသနာ၃ရပ်သီပင်လျင်ပဲဘုရားဆုံးမထားခဲ့တာတွေဟာနားထောင်ယုံသက်သက်လားကြင့်ကြံဖို့လားဒါမှမဟုတ်လို့အဲ့ဒီသာသနာ၃ရပ်ကိုပဲသိက္ခာ၃ရပ်လို့ပြန်ပြောတယ်သိက္ခာ၃ရပ်ဆိုတာသိက္ခာဆိုတာကြင့်စရာကြင့်စဉ်အဲ့တော့သီလသိက္ခာတမာတိသိက္ခာပညာသိက္ခာငါတို့မှာကျင့်စရာကျင့်စဉ်သိက္ခာဘယ်နည်းရရှိလဲ။ဘာတွေလဲ။ဒါဘသူရဲ့အဆုံးမလဲ။အဲ့ဒီဘုရားအဆုံးမကိုယုံကြည်တယ်သက်ဝင်တယ်ဘုရားကိုကိုးကွယ်စည်းကပ်သူပါလို့ပြောရင်အဲ့ဒီဗုဒ္ဓဘာသာဝင်တိုင်းဝင်တိုင်းကျင့်ကြံနေရမှာကအဲ့ဒီ၃ရက်ကဘာအတွက်ကျင့်ရတာလဲခုနကမေးခဲ့တဲ့လောကဒဏ်လောကမှာကြုံတွေ့နေရတဲ့ပြဿနာတွေကိုရင်ဆိုင်ဖို့เนาะသီလနဲ့ရင်ဆိုင်မယ်တမာတိနဲ့ရင်ဆိုင်မယ်ပညာနဲ့ရင်ဆိုင်မယ်သီလအင်အားတမာတိအင်အားပညာအင်အားအဲ့ဒါအားထားစရာမှတ်ထားအားထားစရာသိက္ခာပဏ္ဏယပြန်ပြောအဲသီလသိက္ခာကျင်းရသလားသဘောပေါက်သလားတော့ကိုးကွယ်စရာကဘုရားယရဏတရားယရဏသံဃာယရဏအားထားစရာကသီလသိက္ခာပြန်ပြောပါသီလသိက္ခာမာနိသေဝါသီလ
Kopa wenje ma belo piata nam yo chong cho. Deke meno leka in thaya me. Koye in a koye leneka. Tilaye tamariye pinyaye. Titong yu reve. ဘုရားဘာသာလို့အမိခံထားပြီးတော့တိလသိက္ခာမကျင့်ဘူးဆိုရင်ဒီပုဂ္ဂိုလ်ဘုရားဘာသာဖြစ်သလားဖြစ်ပါဘူးအဲလာဝကမှာစည်ရင်ထိုးထားတာပဲရှိမှာဘုရားဘာသာတော့ဆိုင်ဘုံဆွဲယုံနဲ့အဲ့ဒီဘာသာတရားရဲ့အကျိုးတရားကိုရမလားရပါဘူးရနိုင်သလားရပါဘူးဆိုင်ဘုံဆွဲယုံလက်မှတ်ထိုးယုံနဲ့ရမလားရပါဘူးဘာလုံးမရမှာ ไล่นามาจิตต้องมายามาบ่เอ้ตัวกูอุเซนโนอ่ะตื่นไปดาอุเซนอ่ะเสียรอดเสียเว้ยบ่เสียรอดเอ๋เดอู้เสียตรุอ่ะง่ะเดอู้จิปู่จินเดอู้ขณะเดอู้เป่ตั้นตื่นเนี่ยเสียเอ้อารมณ์ตีเดมูโจเสีย ပါဆရာနင်တို့ကအခုမူဂျိုတောင်အန်ထရက်စ်မအောင်ရှင်းတယ်နော်ရှင်းပါပါတကယ်ကိုယ်အတွက်လက်ကင်ထားရမယ်လက်နဲ့အင်အားကိုယ်အတွက်အင်အားတွေကအဲ့ဒါဦးစင်းကအခုမြန်မာနိုင်ငံမှာဦးစင်းရဲ့အခြေအနေလဲအားလုံးသိတယ်ထူပြီးရှင်းပြနေကြမလို့နော်နိုင်ငံတွင်းမှာပြဿနာတွေဖြစ်တော့ပြင်ပနိုင်ငံတွေလျှောက်လဲတာပေါ့လေနော် ဒီနေ့ဂျပန်ရောက်တယ်ကိုရီးယားရောက်တယ်အမေရိကန်ရောက်တယ်ရှောက်သွားတော့မှနောက်ထပ်နော်တကဘာလုံးသွားလို့ရတဲ့နေရာတွေအကုန်လုံးပေါ့ဘာသွားလို့လဲဆိုတော့လေ့လံကြည့်ဂျပန်နိုင်ငံအလွန်တိုးတက်စီးပွားရေးမှာအလွန်ရှည်တန်းရောက်နေတဲ့အတိုင်းပြည်အမေရိကန်နိုင်ငံသွားတော့ပြောစရာမလိုဘူးလွန်ခဲ့တဲ့နှစ်ပေါင်း 400ကျော်လောက်ကတည်းကတကဘာလုံးမှာရှည်ရပြေးနေတာနောက် Korea, aku nak bayang Shin Hong, pin-pin ni total lah. Korea wave ni, aku ganan zandu suing, mana? Ni arai mana? Nubinya loga aku, Taiwan binya loga aku, aku ulung kawan ni Yemountan lah, Elimian total lah, time ni. Korea ni engan suing, Jepun ni engan ya pinai mu, Jepun lumiu ni ya neko mu, Taiwan lumiu ni ya neko mu, bangsung jare engan ni, terus Korea cincin tau miao piada nari ni, yongkan ni ada time ni. အဲ့ဒီတိုင်းပြည်တွေတိုးတက်ကြီးပွားလာတာစိတ်ဝင်စားလို့သွားလေ့လာဒီတော့ဘာအဖြေတစ်ခုသွားတွေ့လဲဆိုတော့တိုးတက်အောင်မြင်နေတဲ့တိုင်းပြည်တိုင်းတိုင်းပြည်တိုင်းဟာဘာကြောင့်တိုးတက်သလဲလို့အဖြေထုတ်လိုက်ရင်အဲ့ဒီအဖြေကခုနပြောတဲ့သုံးခုသီလသာတယ်တမာရီသာတယ်ပညာသာတယ် အဲ့ဒီနိုင်ငံမှာသီလသိက္ခာသာတယ်ဂျပန်နိုင်ငံသိက္ခာကောင်းတယ်လမ်းကျိုးလမ်းကြားလမ်းလေးကွာကစအကုန်လုံးတတ်ရလှပတန့်ရှင်းပြီးတော့အမိုက်ပုံးတော်ချောက်မျိုးထားတယ်အဲ့ဒီအမျိုးအစားချောက်မျိုးကိုအမိုက်ပြစ်တဲ့လူကစနစ်တကျခွဲပြစ်တယ်သိက္ခာကောင်းစီကံကသီလဟုတ်ပြီနော်တမာရီ ဒါကတော့အရက်လူကြီးသားမလို့ဒါကတော့မြို့တော်ဝန်သားမလို့ဒါကတော့ဝန်ကြီးချုပ်သားမလို့ဘယ်လိုက်ချင်းပါတစ်ခုမှမရှိဘူးအဲ့ဒါတမာရီပညာနှိုင်းရှင်တတ်တဲ့ပညာတွေဘယ်လိုအကျိုးရှိအောင်လုပ်မယ်အဆောက်အအုံတစ်ခုကိုဘယ်လိုခိုင်ခန့်အောင်စောင့်မယ်လမ်းတစ်ခုကိုဘယ်လိုညီညွတ်အောင်ခင်းမယ်ငါတို့အဖွဲ့အစည်းတွေကိုဘယ်လိုခိုင်မြဲအောင်လုပ်မယ်ဆိုတော့ပညာတွေတို့မှရှိတယ်အဲ့တော့အမေရိကန်ကော
ဒီနေ့တို့ထိုင်းနဲ့မြန်မာနိုင်ငံကိုကြည့်လိုက်လွန်ခဲ့တဲ့အနှစ်20ကျော်ကဘာမှမထူးကြဘူးလေပဲအတူတူပဲခုနှစ်20ရဲ့ဒီဘက်တိုင်းပိုင်းလဲရောက်လာရောထိုင်းနိုင်ငံကတိုးတက်လာတယ်မြန်မာနိုင်ငံကဆုတ်ယုတ်သွားတယ်ဘာကွာနေသလဲကြည့်လိုက်ထိုင်းနဲ့မြန်မာစီကံဘယသာဖမ်းသားတဲ့ဟိုကဗယံပရာခုချိန်ကြည့်ရှင်းတယ်နော်တမာရီရောအေးမြန်မာထက်ထိုင်းကသာနေလို့ထိုင်းတိုးတက်လာတာဘာမှညင်းစရာမရှိဘူးရှင်းလားပညာရောအများကြီးသားတယ်
Hopla. Tu time bigo, Senija on, Sikan si on, Tote on, Belo loam lesura pina, Druma shide, Dru lumyogo, Tedayon, Belo swesam lesura, Dru lidi. Yamama, Eri pina. Pinam silu, dinity pio, pianida, bo. Tobala. Eromeno naru aluma. Loki ye ve chichi, logo drava ye ve chichi, loka ye, nitara alungu pianchi, lutiao ye, sin dango, banet dile. Gojin de azura, eri, tila, yambio, tila, eron dine dodo, boda baza, pi kan yu tayin, saimbo ve swetamala, pisa on juzamala. Then you are the wobble. If you are to be that, and I'm like, young ones or a baby, come on, believe it. Maybe I don't you only. Lagan, she be a neighbor, you'll join me a hob up here. I'll go up, hello, Mamma. Did you? Eh? God, ye got down with you that they would do a whole neighbor, you'll chin him. Shina, did she go kind me out, middle, Mati, did you? Bedo kama simmane boda bada. Mpiu. Saimbo swe boda bada be. Him. Jinadala. Darina bada bido. The yard bogli shivaiman. Nene biome. Now bidoma. The yandari. Uzinu biojarabo. No? Eramezo aviation guromia ji. Tawoti bi. Do biojins on it. Biola laida. Boda bada. A jowny body. Then the arido. Miai Baba, Dame Pukema, Diabole, Miabale, Nene Neneji, the yet Neneji, then be a mob. Uzin, then be mesura, let thee the love Bioma, no? But Uzin sing, I don't need it, no? Where say, eh? Jesu de Mare, Dalido Matava, no? Mujo sea Biorago, Mujo sea Zagani, never Matava. Hobla, take a doziana, dine dine with Lamu, we by my name. Hobla. Phuket dia wo jo nya yi de la ro nyi le dia la pya de a ya ba ya di ma de internet bo ma phuket ka lu de lout tha ra de a chi che cha ni ja de a ri auk ka wi ban sa tet la internet ma cha ni ja da goun dai ne ni da ba di ba ka di lai ho ba ka di lai ba na a ra u sin chi de yi de u sin ba win yi mle de ba ma yi sia ma shi u nga mu ju ni ya ni tu ro lo ma ti u nga the ti lo wi ban ni da ni ma bo kwa Hopla. Ngasih muzau guru. Kau ngasih guru melu yau la jara. Aku dini. Kau ngaruh balu ni jara. Hah? Tiana. Tiana balu ku. Tiana lah balu ku. Mata. Mata. Aku biar dia dia. Kau ni dah biar melu. Kian dia. Asin lagi biar biar. Aku uzin lo dia buat sahaja cinga. Cina ini ngaji, kuku na ini sedang mana dalam situ api. Elok uzin ada naik gua laut dia home. Soro kuku na ini dia, sena ini kue mah bi me. Bi sengah mana dia thayam, no? Ya mana? Sengah mana thay bi ye, meja bu me, desa su me, amya wu me, soro. Nauta sengah mana lauta jam. Sedang naik tu mah, insa biar me dia ni. Pih mana? Tiga lagi no, okay. Hello, dahaga time berhenti dah. Teku, na aku na biar bime. Aku ngaruh balau ni jara le. Era gua menut tiga gaga nana mati lo, no pira. Tegero di ni ngaruh balau ni jara le so ngadu lo meye. Uze bawa ni dekat kemari. Aku long bar. Ngadu balau ni jara le. Solo menut tepat he tiga nana ni dah. Ma pira li ngahor aja bena tata. Oh, bino, ngadu lo milai dia tu. Aku ngadu balu ni dah lesurat. Taya alu lo ni dah. Yo. Siapa no? Aku balu ni dah le. Alu raga alu re ma be alu umia song le. Harami ngadu di ni umia song alu lo ni dah bo. Hobi umia song alu gu belu lo ni jalan tu. Ipo ni ada mui lah, bi gum bi ni no. Elu biar melu biar umla, biar je ayam biar kura biar ne, no, nak tak?
Alugo belu lo le. Ketia hore lu sura. Teya wu belu hoam. Teya ti au hoam. Huu na kwek kwek liwe. Era mania tania teya wu turu. Ena neka ni nathare. Era jang turu pi nai na. Jana lu lima pi nai. Didi ya nga mama bima doa ho hoa kong lima pi nai. Kuma da formula asik. No? Nearly 2013 at way. Happy New Year Chu. Merry Christmas Eve. Siapa? Hei, Eve so acu, Christmas acu, dan formula asli tuan lain. Elok alu nara, no? Taya alu, pilih ni ama. Hore luga belu pilih mana ya suruh. Taya ti aw hajin pilih, taya alu pilih. Yo. Elok taya ti aw uzia kopi ni dah, tu logang logo taya balu ni dah. Alu pilih ni dah, balu ni dah. Tiada lupa. Dua tegar nama dia tiada ubelu nama le. Ali tiada tiada najeng ale tiada alu peni rabe macam. Balu le tu. Di ni udah mengla balau pe nama cici balau tempo balau jaja. Di dia na begitu tiada mama lain juga bawa home. Kalau yang mana? Aku dia na lari tiada tiada. Udah aku tiada hobo tu aku yang beri ane mah dulu lah. Dah ni menu apa? Menu kurang di tiada hobo tu alu beri elu soyem. Alam tu bapa bila? Dah ni menu balau ni dah lelu mey. Tiada luga tiada balau tiada alu beri lelu surat tiada tiaw najem pi tiada alu beri ni jabar eh payah di lupi. Kalau menua payah, bah tap sih dah untuknya dah. Dah mengaku ngaku muzio sialu biar. Siapa? Kalau menua aku balau ni jalan le. Tiada tiaw najim sih, tiada alupe ni jabade payah, yo. Hello, pilih lah. Nampak juga bahama tambah ini yang belum bini. Menu balau ni langsung dia lupa ni dah. Dia lupa belum bini orang kuat. Bini yang mukoh mule. Aku menu balau ni dah langsung dia si awak najis ni dia lupa ni jawab dia payah sura bini tu. Nampak tak bini yang? Siapa lah? Tapi di ni ngadu balau ni jalan lelu cumi ini dia lupa ni jawab payah. Uzinga belum lupa le. Tiada tiaw hujan pun. Eh, demagri kah ada demagri kah ada ngah. Tiada na berita ku. Tiada tiaw hujan pun. Tiada lupa le. Di ni tiada na berita. Alu ngah belu tiada lupa ni jalan. Jina dala. Aku ke. Aku ngah biar ni dah. Naiwal awsi doa bi. Biar tu biar aje mah. Minit tu emas dah jah bala. Mati dera ni bala, eh? Kau biok dera ni tibi dera ni, mati dera kejar dera. Kau masa mana ramla? Kau bina, kau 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 balau lolo di mana? Mati u. Kalau aku ngaruh balau ni dale. Tiada lupa ni dale, mata o. Tiada buai lolo ni dale, buai lolo ni dale, lulu lolo ni dale. Siapa? Lumia subang lolo buai lolo korah, buai subi mana? Dua biok buai sen buai lah. Padi bayi ni la lah. Oh, lubiu dekau ni lo lari cina, hodai cina, bimbang ibu biro cakap ni dia mula. Ku balau ni lah. Tiada alu bayi ni lah. Udu mengla balu biro. Tiada tiaw hodai pi. Hobi dua dekau ni mari balu biro. Cina selaya. Kalau mah gogo dia, arah dia, gogo dia. Terana gong mana ba? Balik le. Jadi nama dong bahang aru dua, kungu ya. Ata siaga. Tila tika. Macam mana? Tila temari pinjalu di lomba pione. Tila tika, tila aci. Temari tika, temari aci. Pinya tika,
Tí lá tamá rí tí bí nhá sú rá, a lú lú bí lá má lá, jín yú á má lá. Má jín bá né, bí zó né lú sú rá. Ê, phá yá rá má sí wú, bá tá. Xín rá. Phá yá lé tí lá bí zó á, tú bá lú khá yá rá. Tamá rí bí zó á. Bí nhá bí zó á. Tá mú phá yá phí bú lé tín ché né. Ê rá lé tín ché né ká bá tí lá tamá rí bí nhá jín rá. Tó bá lá. Álón xín rá ná. Eri tila dekha tamari bhi dekha bhiñā dekha jinsin di nema manneyin Buddha bada phipilu bhyolu. Rāne bada bhiro ji. Yāsua vyāshin guru miyaji dāvati bhi zedvon jaundo ma dhrendo mita kāla nero. Deyato kāla ma miyāsua vyāshin guru miyaji ka. Dāvati bhi ye miyaupe dhagāpa kwa bhaupe ka shire yuāte yuāgu sungan dhuāre. Jaunshilu bhaut. Naukā Siddhārī Bhūtara Asimā Mokulān Sāsīrē Lēvāyān Lēyāyān Pūkūjīrē Chāyān Mīrā Miyāsvā Pīyāsīn Kūrā Miyājī Sōngkān Jua Miyāpēkā Yuvādī Yuvāmā Sōngkān Bīrā Sōngkān Apiyāmā Yī āyīn lēdā āyīn nāmā ngāmiyā nīrē Pūkūtīyāo Sīrē Padūrē Hello Ngāmiyāra nīrā ngāmiyāra nīrā Phayā mūsīrā dāngārīgā sōngkhaṁ pjānlārā lē dhūvā mīyā Jākāgā Phayā gu mīyāna dhākārā ngāmiyāra nchāpīrā Adālī mātāyān Kērā bāphīlō Chaudu sūrātē Yūtī thaitūgū Yūtī Tāmbū thātāitūgū Phayā gā arī akāṁ pālāṁ nē tāchīn pjāchīn lūgū ābēdālā Tāpjātē lūgū sāngkāyīna lā sāngkāyīna lā. Sāngkāyīna, sāngkāyīna būgū jī lārā lēzādā āpien tū ngamiyārāṁ bīcchāt. Tālī lē mātā no? Pālū mātā lūbhyo lē sūrā. Pūsēnū dīnē, kūnā jaitū sērā bhyājītū abbāvēn. Sērā gūbāne ālūm dvājārā sēbā. Jemaahnya November lah kan tua lah. Kamboja ni kan, tiada barang dah dana. Tercengah tongga kita kamera lumiuri yang jemu dua lila. Lila biro Kamboja ni darai tiri lengan ni kan tua. Tiri lengan ura uzenu dudia jembo. Tiri lengan ura yau dai si cema pure si cenda. Alon le aja. Palu dulu, tadi lengan masih dia pukuri, doro miamiah, aluha, alung niba boleh. Miah doa apa yang bodoh pada aku kongo jaro. Turun lengan yang elita elita kuga, bagaimana betul? Hobi no? Tanda wariku, ani yang mampu lo ciri ciri, alon lan ni ada ciri, si mesi usul ciri dan wapun. Jiji ni, bi luna poti kasi ni ni lah kugli ni luwe. Tahun ni, tahun ni, miao di, oh di dai me, miao soi bai sai ini kah kau bi la tahun ni. No, miao do lama pihon ni karya ya pihara, miao di lanchau ni lu. Ada lu, alon cina dia kau ni, leh sama dia om ya leh tu ni lah bi mangat di, terusan ni wine lu tu bi mah, miao ji, udah ni dapat ni, miao ji kah. Eno. Manikabha, dhinnita aithiru chimiyao, ho takhao, ayin takhao dwaro ngā. Kana lambe lanshao subi dwajaro. Lambe ma, bada jaabo li, muslim, mosai jiri ne, bogo jiri, thayin bhiro sili dhau ne ja. Era udhino lanshao dwara miyeno, eri muslim jiri, boli, morbi sa jiri ga. Chachin sili deo toche bhiro, mataya bhiro, garwa piu. Haan, o dhwara. Ha, belum sih dah ni. Siapa ni? Tiri lengan lengan, puni lengan. Lewat sini muda ubi ya. Lewat sini muda lusi tu si ubi ya, no? Ada apa? Alon Liza dah dia ubi awak. Ada. Amianya si zaman puni ni pido. Puni ni sini muda mandi lo. Sini tau deh lu alon a. Puni lain. Agong sini ku puat pido. Ayu uti pijar. Ha hobi le, era ngaruh bodoh bahasa cincin mulu, turu a, tercah bahasa le, mana piar le? Jadi lalu, siapa lalu ti awam biaya ye?
พุทธภาษาผิดเตะตีริลิงกาနိုင်ငံသူနိုင်ငံသားတွေဟာအကောင်ဘလောင်မသတ်ဖူးလို့အားလုံးသိထားတော့ခရစ်ယာန်ကလည်းလူရှိသူရှိမသတ်ရဲဘူးတဲ့မွတ်စလင်ကလည်းမသတ်ဘူးတဲ့ရှင်းလားသူတို့သီလကိုအားလုံးက၄စားကြတယ်တန်ဖို့ထားကြတယ်သိချင်တဲ့တာတီရိလင်္ကာမှာရေကန်ကြီးတွေအများကြီးမင်းကောင်းမင်းမြတ်တွေသူတို့ကအများကြီးတက်သွားတာဟုတ်ရ မင်းကောင်းမင်းမြတ်တွေအများကြီးအုပ်ချုပ်သွားတော့တိုင်းပြည်မင်းကောင်းမင်းမြတ်ဆိုတာလေတိုင်းသူပြည်သားတွေရဲ့သာယာဝပြောရေးအေးချမ်းရေးတိုင်းသူပြည်သားတွေရဲ့လူအင်ဆန္ဒကိုပြည့်စုံအောင်ဖြည့်ဆည်းပေးတဲ့မင်းကိုမှမင်းကောင်းမင်းမြတ်ဟုတ်ပြီလားပြည်သူပြည်သားတွေကိုရင်ဝယ်သားကဲ့သို့သဘောထားပြီးတော့တပြည်လုံးပြည်သူပြည်သားအလုံးငြိမ့်အေးအောင်ချမ်းသာအောင်ဆောင်ရွက်ပေးမှမင်းကောင်းမင်းမြတ်အဲ့တော့အ
Matuige. Do mandali a down the man in a man, nan and amyare luzo, amyare lu and ne po mian. Siena. Chia le pia yoga, sole da. Buddha bada nangam shibido. Ah, chia giri. Sanke boma, zauto sway, nyupe, dona. Hua chedi, she. Akuzo, a gombalong sam, a choku need it. Avang are in me, choku need it, you need it, Babiluzo. Nale, dilu digere boabo. Shena? Along the wabola. Along Aru Dambota, my valley. Dila, the Mari, Pinya, Yamio. Ari Dila, the Mari, Pinya, you will be on it. Dila, Teka, the Mari, Teka. Dila, Surale, Baloma. Chiam, the Mari, Surao. Pinya, Surao. Dila, the Mari, Pinya, Uma, Minungaru, Machim, Musu. Buddha Bada Pibilo Biolo Mayadalu Lamma Mo Yobilo Biolule Jinadala Tita Deja Bioe Lu Pibilo Biolo Shinra Lubuaya Nidara Da Luma Lucin was Sikan Lutheka Shimishi Luthi Lane Nima Lu Kutalisan Zay Bondi Jabi Kabaya Shinano I won't let my jar of a me, man, pa, man, le, mamma, yamale, Madiro. I go this army. Pugin the loop, you need that I can be there. Shina, me bana, down yam, you are the woo, Kamabine, Ocho Durena, down yam, be Senator Let up bound in it. A long can be though, a long Saint Damien or Lu, Yin Chemo, you, Chessy, be living together. ก็เลยต้องมาเมื่อไหร่อภัยไปดูมาไม่ได้หูเชื่อนะเออเราไม่เอาเปียบีบอกว่าอภัยนามแม่มาพอใจไม่ใช่ตัวบาดล่ะจีออจีนั่นล่ะเอ้อเราเข้มมีตัวล่ะเข้มเปียตัวล่ะมาท่านตีละเปียยินเข้มเปียบีเชื่อเนาะเข้มกูอาตาโกโกกูเปลี่ยนเปียวโกมาโกจีนตีละเปียยินโกบวะ เปียตีละเปียดาบัวเปียดาเว้ยชินล่ะตมารีเปียยินบัวเปียบิยอตมารีเปียยินบัวเปียบิปัญญาเปียยินอะกองโซจองโจม้ามันปุยบันไหนซ้อมไม่ชื่อดอกอะม้ากูอะมันลุเนาะมะกองกูอะกองลุบี้ซอยินดีปกโกดิบัวจีน่ะแกล่ะจีน่ะกองบิเอ้อ เอออมีก็โลยินล่ะอจิ่งก็โลยินล่ะที่พระสวามีญาณชินกุรุมญาณจีสงฆ์งานก็เปลี่ยนล่ะคุณน่ะบดุนายောက်เลยตะงาเด้ตะงาเด้บ่าลุโดงาเมียดาปิดชาบีมัตตกะลิยะปิ๊ดจีนี่แล้วตองจีเมียวจีแล้วเล่าอุดรไม่ใช่บ่าวตูบ่าวบาตามาบ่เป้เนาะตองจีเมียวจีจีนี่ตรงพญาก็แลไม่เล่นได้บ่าเนี่ยไอ้นี่หน้าตัว ສົງການပြန်လာအဲ့ဒီနားလေးသွားပြီးတော့သူနဲ့မနီးမဝေးမှာခဏရက်လိုက်ရက်ပြီးတော့မှဘေးမှာပါလာတဲ့အရှင်သာရိတ္တပုတ္တရာကိုရောမြတ်ကြီးကိုငါရှင်ငါရှင်နာမည်ဘယ်လိုခေါ်လဲနာမည်တွေမေးတယ်ဘာတွေမေးလဲသူနဲ့တူပါလာတဲ့တပည့်တွေသူမသိဘူးလားသိရသားနဲ့သမေသက်သက်မေးတာမေးပြီဆိုရင်ဘာဖြစ်လို့အကြောင်းရှိလို့မေးပြီဆိုရင်အကြောင်းရှိလို့
Ajang lima, ajang jo lame, nado. Ajang silo. Ajo tiawu mienilo dah ajang wo dubiu lah. Jauh payahnya deh dari dia, sih deh. Sih lah sih dari bodoh agalah yo yo deh deh be, diam sih deh. Tapi bayar dia tu lewu cilu elu lo, biar lo biar biar. Yo di sih orang tua biar mah, lewu sih tapi biar cahal. No, songkan tu dah wo. Elo yo deh tu apa diam sih deh. Mana bahaya, tapi lo dari bodoh apa bahaya. Cuma mau kelang kurang macam jiwu milih. Cita mana memeluk oleh, tapi lo mau kelang bahaya. บ่ถ้าเสมามอกกลางก็ผิดแม่ผิดเนาะอุตุมิงล่ะเสมามอกกลางก็รวมญาติอยู่มอกกลางลูกขอรามบ่ฮู้ดาไรสุภีมาไม่ติอินดาไรสุภีมาไม่ติเวบันเจเนี่ยกองเนี่ยนอกก็ช้องเลยดาตะบงนี้เว้ยเนาะโกโกโกเนาะอัตติปัสสิดาไรอินดาไรนาเลียงลุงลุงตรุอิญเปียวไล่เวบันมาซื่อหึล่ะเออตัวอินดาไรสุภีเนี่ยเปียวดาเสมามอกกลางเปียวเลยตะบี้รอมอกกลางมาพะยะเชิญนูยุทธาเสมญาติอยู่ไม่รอตะบี้รออนุรุฑดามีบาเลยพะยะ อาเชมากระตบากรมยาจีเมรอตะบี้รอกระตบาบาพะเอ้อโลเมไล่ดออนามายောက်นี่เดตังกาเตกฮะพะยาน้ําเมรีกงช่องเมรีเดงาเมียเมอุมะล่ะไม่ติดหุบพี่เนาะพะยาสุดากะโดอ่ะเปียวอ่ะหูอ่ะโหตังกาเตยะรอพะยาโลอติมาปิ่วจิมาปิ่วมั้ยติจิมาแล้วติมั้ยเนาะฮะดียะฮันจีอ่ะน้ําเมรีช่องเมรีเดงาแล้วเมอุมะทีเน ไอ้สิกเกลิผิดไล่ได้เฉยพญาตีได้ไอ้สิกผิดไล่ได้เฉยแม้ตังกาเทพเล่ไล่ได้เฮ้ดกาเมนนามเป็นลูกขอเลยโทรดกาก็ตุภีไม่บ่แกตัวแล้วฉีไปผิดไล่จะบ่สุมาละบ่พญาเด้ตะบี้รอนามเอริยาบ่พญาบ่าเด้ตังกาเทพนามเอ่บ่าเด้ลุ้งนี่ดาบ่า ตั้งงานสุรางาพันนี่ดาตุ้มยาเสด็จตัดเด็ดเอลูกเอร่าอริยารู้เอลูกล่ะฮะตุรกองนี่เอลูกล่ะลูจีลูกองเอลูกล่ะทำไมตุนามเมียบาลเลยเลวเดเอลูกะเออโบราณบาตาลีจีดอจีบอบาบาลารุงโบราณบาตาบาลูกซารุงโคซาร์ บาบาตาโกเวโรโซเอเชียมาเราพยายามจะยับจีเนาะมันเรื่องลาไปยี่กุยยี่อะไรพูดให้ได้เนาะเจสุเชมิงกุสยาเราพยายามดูอาณาบุกเข้ามาเลยเนาะอาจารย์ดอกกาตะคาเรไปยี่เดียวช่วยอะไรจานิกันบ่เลยไปยี่ตานี่เราม้วนลุบาลุซาลุเลนซาลุอืมชิวละเออไอ้ลุเลนซาญาซาโคซาเวซาตองซา นี่แหละปกโกฤหาดาพุทธภาษาผิดไปโลပြောโลရှင်းလိုက်ရှင်းပါပါအဲ့တော့အခုဘုရားရှင်ကိုရောမြတ်ကြီးကသူနာမယ်အရိယာလို့ပြောတော့ဘုရားကနာတိနောနာတိနာအရိယောဟောတိယေနဘာနာနိဟိန္တတိအဟိန္တာသဗ္ဗဘာနာနိအရိယောတိပဝုဇ္ဇတိ เยนาอเจเจ้าเจ้าปานานิตัตตวาโตโกหิงตติญินเสนิเสตัพพะเลสิอิเตนะโทญินเสนิเสตัพพะชินอิอเจ้าเจ้าอริยออริยามีทีนาหอติบะเพ็ดไหนมุกวาฮะตุรภาตะโกตะเนเนปกโกอริยาโลเปียวโลเอ้เอ้อ อริยอริยามีทีนาหอติมะเพตัพพะปานังอะลงสงทอตัตตวาโตโกอะหิงทามะญินเสมะนิ่งเสมะตัพพะชินจองดาลิยอริยออริยาหูล้วยปะวุษฏิโสอะอิตุรภาโหตัพพะญินเสจิมะชิมาบาลุโสเมอะกุเบหังกะตุรภาโหตัพพะญินเสนิ่งเสเดอะลุโกลุ่นนี่ปิ๊ดอริยาลุขอยินขอลุ ไม่อยากพูดเลยอริยาสุราตะเกเรอริยาตัวเราก้องโนเยอจิ่นโกจิ่นนี่มาบาขอเลยเอ้อนามเมเนี่ยอลุ่เนี่ยอธิกะก็บาเลยอลุ่ก็อธิกะบากะอธิกะอลุ่สุราจิ่นสิใช่เนาะเมนโลขอเยเมนโนเยจิ่นสิไอ้ตังจิ่นนี่มาเมนผิดเลย
มหาธรรมรามินสรกบ้าอุสมะมินลุสติญพี่รออุชุตุสติญติ่มหมี่ยวแต่กาลาตรงอ่ะดาเมียสว่าพระရှင်กูรอเมียจีฮ้อแก่ได้ตุฎันเนี่ยมาป่าเลยตุโกไรมหาธรรมรามินผิดแก่ล่ะกูเออมหาธรรมรามินตินตรงอ่ะโลกมาลูกเนี่ยตะเพี้ยๆเนี่ยเตียเป็ดลาจ้ะรอซี้แม่ก้ําแม่พญามาราตุบายโกบายไม่สิซี้แม่ก้ําแม่ผิดลาจ้ะรอดิโลโซบ่ผิดปูอุชุตุสิมาผิดแม่โซพี่รออเมียเรกตมะตมะจ้ะเนี่ยปัญญาญาณปี่ส่งเนี่ย ตีละตมาริปัญญาเนี่ยปี่ส่งเนี่ยปกติเดียวก็ย้วยပြီးတော့เตียนငါတို့အုတ်ချုပ်မင်းလုပ်တဲ့လူလုပ်ပါငါတို့အကျိုးကိုရှေ့ရှုဆောင်ပါဟောပါလေပါလေရှေ့ရှုဆောင်ပါဒီတိုင်းသူပြည်သားလူအများရဲ့အကျိုးကိုဆောင်ရွက်ဖို့အတွက်မင်းဖြစ်ပြည်သူကခန့်လိုက်တာအဲ့ဒါမှမင်းရှင်းလားရှင်းပါဘူးအဲ့တော့မင်းလို့နာမည်တက်ရုံနဲ့မင်းဖြစ်သလားမဖြစ်ပါဘူးခဲ့ဒါဖြင့်လူကြီးလို့နာမည်တက်ရုံနဲ့ ဩက္ကထလို့ဘာသာတော်မှာသာတော့မင်းတို့အဖွဲ့အစည်းတွေဖွဲ့စည်းတွေလောက်ကြတဲ့ခါတတိထားဩက္ကထလို့အမိတက်ရုံနဲ့ဩက္ကထဖြစ်ခေါ်လားဖြစ်ပါဘူးဗျာနာယကလို့ဘွယ်ပေးလဲရုံနဲ့နာယကဖြစ်ခေါ်လားဖြစ်ပါဘူးဗျာဘာကအရေးကြီးလဲအကျင့်အလုတ်ကအရေးကြီးတယ်ရှင်းသနော်ရှင်းပါဘူးအဲ့ဒီလောက်ကဘာနဲ့ရှင်တဲ့အလုတ်ဖြစ်ရမလဲသီလသိက္ခာ ကျင့်တဲ့လားကျင့်ပါဘူးသီလသိက္ခာသမာဓိသိက္ခာပညာသိက္ခာဆိုတဲ့သိက္ခာကျင့်စင်တာလျင်သူတော်ကောင်းတို့ဦးဇင်းတို့ရဲ့အနှစ်သာရဗုဒ္ဓဘာသာရေလို့အမိခံထားပြီးမှဒီကျင့်စင်တွေမပါဘူးဆိုလို့ရှိရင်ဗုဒ္ဓဘာသာဖြစ်ပြီးလို့ပြောလို့ရပါဘူးအားလုံးကျင့်တဲ့နော်ကျင့်ပါဘူးကဲဒါဖြင့်ယောက်ျားတွေမှာယောက်ျားသိက္ခာရှိရယောက်ျားမှာသိက္ခာယောက်ျားသိက္ခာ มิมิเดอาหน่วยเดอမျိုးသမီးတွေပေါ်မှာတနာညာတာထောက်ထားမှုရှိရမယ်အမျိုးသမီးတွေရဲ့လုံခြုံရေးကိုတာဝန်ယူပေးနိုင်ရမယ်ဟောကြည့်ကာကွယ်ပေးနိုင်ရမယ်စောင့်ရှောက်ပေးနိုင်ရမယ်ကိုမျိုးကိုနွယ်ကိုကာကွယ်စောင့်ရှောက်မှနိုင်တဲ့စီနင်းပြုတ်တတ်သူဆိုရင်ဒါယောက်ျားမဟုတ်ဘူးတဲ့ရှင်းလားအားလုံးသဘောပေါက်သလားပေါက်ပါဘူးယောက်ျားဆိုရင်ယောက်ျားသိက္ခာရှိရမယ်မိန်းမဆိုရင်ရှိပါဘူးအဲ့ဒီ
Mayma tak kahne biar zonduk ma. Siapa la? Ayo, aloha, ajau ne, ajau, ajau kau ma, ajau mama, ajau biar zon ma. Tanya ada kau lo do lepan ni dah, pogo tak doari le ni dah, ajau juri le. Ji ji ji, tanya ada kau lo ma di lo, amama kau suku mati ke dah ka? Bora bahasa bama mati dah ka? Piyari ada ka belu kogo ya mama mati dah ka? Siapa la? Kau meru piyau piyau mandi dah. Kau meru piyau dah. Ngaruh agul jinnya mula. Piyau piyau mandi lah. Piyau surah bale. Hello, mego ni miam miam mi ngaji miam miam tau. Lojaong buka ye, Ima kau tegaro, aku rezina lapen syara, ho kau tahu itu, pemimpin kamau lah video siapa, jadi lo buka ka, sekarang mari mulyan ni dah, siapa dia ni, mian dah thara, cakap apa unsur, ho malu lah, Tadah tadah tu beli dah pih. Paya surah bale. Tisa liba miyadeyagu sayamagu dayambu nyando miyapshe. Gororain ti miyendagu bakhole. Tu gorainai ti de amyati aungle hore. Eta tisa u gorain ti yu amyati aung hoda dagu bakhole. Jina dala. Katiya surah bale. Tiang ni awak pilih ni, no? Ini dah awak cina mabo. Tiang mabo pilih ni, nana saya pilih ni lucu dah cina mabo. Dah macam naga luriya main lain ni masuk, no? Tiang surat, tiang ye anis darau pilih ni, ke? Tiang tu bodi, kau dah lalu ye?
Kau na apa sih melu mabione? Kalau bime? Kau jauh bime? Kau na lalu ye? Macau na lalu ye? Kau na lalu kau jauh bira Cina lah. Macau na lalu macau jauh bira awak Cina lah. Macau yang ni Cina bule. Macau na lalu macau jauh bira Cina lah. Macina lalu yam lah. Dua bahasa lah. Enak bahale. Tiada. Enak bahale. Kau na lulu kau jubi lah. Payah kain lula. Payah siman thala lah. Makau na lulu makau jubi lah. Payah ga dangka dala. Enak payah ne sayin dala. Masayin lulu payah yer naga tata. Tiada yer naga tata. Mata. Siapa? Enak dekat ni. Tiada hole udu mengalu. La la biro zisi ni dah ciri dia. No, oh, yo ni bah minat ada yang ambil aye, terus ambil lagi lo amya ibo. Esen amya ada muda ambil je ne, pada lain ne, ha holo lain bi bi la dilo lain bi bi la suka kok kalu, no, aye dia mama ngiru bi dia kisah, no, asai dulu ne bi dia dulu ne tungja dulu ne bi dia dulu ne tungja dulu ne soyo bi si la le, lobo lobo, elang ngah songpi ame kisah mau hu lo. เช่นล่ะเอ๊ะอุ้ยเนี่ยอภิเอโดชอุ้ยเล่าไปเลยยาล่ะยาอะไรก็งั้นไปยาอะไรงานอะไรตีก็ไม่รู้ไม่บ่าวแล้วทุกแล้วล่าซ้ำไม่รู้พี่มาบ่าวเองเดี๋ยวจะมาสุรากาลูเรียซีเซนาลาดามาตัวว่าซีเซนาล่ะเกิดอะไรไม่รู้กูดูอากูดูว่าตีล่ะเอ๊ะตีล่ะโอ้โหไม่รู้พี่จ้าเห็นส่วนตัวจุดตัวตัว อุ้ยโอ้ยไปยาวดอไปกูเดียวหอนตัวเลยข้ามาไปกันเด็กอายุดีเด็กมาอายุดีวันเช้าจ้าเลยเสียงพี่อะไรเสียงพี่อุดรพี่อุดรล้นจีนอยู่ร้านเลยทำไมที่นี่เนี่ยเดียวหอนเลยค่ะตะคุ่ต้องมันยืนรู้เลยพี่ว่าทำไมเมื่อวานนี้วันนี้จ่อจ่อจีบีเฮ้เฮ้เนี่ยมาเอาวันนี้ไปยังอาบ้าพี่เราลงดูเด็กมาอายุดีว่าเจ้าลุงลู ทีวีเรียสีอะไรกูจ้องเลยเจ้าลูกดำผมบอกว่าเมนูไปมาไปสั่งจีระบ้าเนาะกูดูอากูดูตีละเอ้าตีละลูกไม่มีน้องเขาตีละลูกทำไมตัวจ้องตัวตีเห็นพี่ว่ากูดูโซนอะไรบ้างเลยจีตีเลยเลยว่ายังวันนี้มีอะไรยี่เลือดเมนูตีอากูไม่ได้เมนูพี่เป็นหัวลูกเรียจีระเฮ้พี่เลย เนาะเรื่องของมาพี่มาเดียร์เล่ห์ห้อยแต่การยืนเนี่ยไล่เช่นยาละอเมริกันเดียร์นานนี่เลยลุยไล่เช่นไล่แค่ไหนลุ่มไล่แค่ไหนไล่แค่ลุกชุดเพราะสุดท้ายเชียร์นี่ไปพี่ละไปพี่พี่เราเน้ากันลุยเดียร์ตีเดียวอย่างนั้นตัวรู้ไปจีนี่ละตัวรู้เน้ากันลุกเดียร์ฮะแล้วเดี๋ยวไม่มาตีกันไม่รู้ยี่เดียร์นานไล่เดียร์ไล่พี่ตัวเชียร์นี่พ่อมองพ่อมองเนี่ยพี่ตัวตีละพี่จีนเอาไม่อะไรเนาะเขาเดือดร้อนมีแต่การซีว่าใหญ่ได้ได้ไหมเชื่อ
ောမေးမှတော့ဖြစ်မဟုတ်ဘူးသူတို့မသိတာဘူးပေါ်လွင်အောင်လုပ်ပြီးပြောမှရမှာအမေဖြေတော့အမေပဲကြည်နေကြတာသူတို့ကအမေနှုတ်ကဘာလုပ်မလဲကြည်နေတာသူလှုပ်တဲ့နောက်လိုက်ဖြေတာအဲ့တော့ကုသိုလ်အခုသိတယ်ဆိုရင်ကြာကြာနာနာပြောကုသိုလ်ဆိုတာဘာလဲလောဘဒေါသမောဟမပါတဲ့အလုဟာပြန်ပြောအေးမပါတဲ့အလုဆိုတာအလုဘယ်နှမျိုးရှိလဲဘာတွေလဲကာယကံဝစီကံမနောကံပြန်ပြောဒီဘက်တစ်ချမ်းလုံးကရောင်ဝါများတယ်ဒါမို့ယောက်ျားမိန်းမခွဲထိုင်လို့ပြောတာမင်းတို့မစိုးဘူးတော်တယ်နော်အခုခေတ်ကယောက်ျားလေးတွေကတရားနာပြီးတော့မိန်းကလေးတွေကအယက်တောက်နေတယ်ခေတ်ကပြောင်းပြန်နော်အဲ့တော့ဒီဘက်ကအခုကြည့်လိုက်တယ်ဘဘကဘာဖြေမလဲပဲကြည်နေတာဟိုးလွန်ခဲ့တဲ့တခေတ်တုန်းကတို့ငယ်ငယ်တုန်းကတော့ယောက်ျားလေးတွေဘက်ကမိန်းကလေးဘက်ကိုကြည်တာမိန်းကလေးတွေဘာဖြေမလဲပေါ့နော်เจ้าမှာစာခိုးကြရင်လည်းမိန်းကလေးတွေလက်တုတ်တုတ်မေးတာဟေးနေပါရေးတော့ပေါ့အခုတော့မဟုတ်ဘူးသူကပြောင်းပြန်ဒီဘက်လမ်းကြည့်ကုသိုလ်ဆိုတာဘာလဲမပါတဲ့အလုတ်ဘယ်နှမျိုးရှိလဲဘာလဲလဲ
ကျင်းနာသလားကျင်းနာပါဘူးဒါဖြင့်လောဘဒေါသမောဟမပါတဲ့အလောက်ကကုသိုလ်အကုသိုလ်ဆိုတာကုသိုလ်ပါဘူးဒါဖြင့်လောဘဒေါသမောဟအာကြည်ယင်ကုသိုလ်ပါဘူးလောဘဒေါသမောဟအာနေယင်ကုသိုလ်ပါဘူးအကုသိုလ်အာနေမယ်ဟုတ်ပြီနော်လောဘဒေါသမောဟစင်ကြယ်ယင် စင်ကြယ်သလောက်ကုသိုလ်များမယ်အလုံးကျင်းလားမှတ်မိလားအဲ့ဒါနောက်ကိုငါလာမမေးနဲ့တော့အဲ့ဒါအဖြေပဲရှင်းလားရှင်းပါပြီအဲ့ဒီပေရန်နဲ့ပဲတိုင်ငါတို့လာပြီးမေးမနေနဲ့တော့အဲ့ဒါဖရားလည်းမဆုံးဖြတ်နိုင်ဘူးငါလည်းမဆုံးဖြတ်နိုင်ဘူးရှင်းလားရှင်းပါဘုရားကမင်းတို့ကုသိုလ်နဲ့စေအကုသိုလ်များစေလို့လှုပ်လို့အကုသိုလ်နဲ့စေကုသိုလ်များစေလို့လှုပ်လို့လဲ လုံးလို့ရရင်ကဘာကြီးတစ်ခုလုံးသူလှုပ်သွားမှာမဟာကရုဏာတော်ရှင်တကယ်ပါလှုပ်တတ်တော်ဝါတွေအားလုံးကုသိုလ်ကြီးဖြစ်ကြစေကုန်သတည်းလို့ဖះလှုပ်သွားမှာပေါ့ဗျရမလားမရဘူးမရလို့ထားပြခဲ့တာနေတော့နေတို့တိုင်းနဲ့နေတို့ကံကောင်းတာလှုပ်ရင်ကောင်းကျိုးပေးမယ်သေချာဖြေဒီမှာလာတော့မှာလာတော့မှာဒါလေးပြပေးဦးမယ်ကောင်းတာလှုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလှုပ်ရင်ကောင်းကျိုးပေးတူတော့အကျိုး ကောင်းတာလုပ်ပြီးမကောင်းချိုးပေးတယ်လို့မရှိပါဘူးဗျာအေးကောင်းတာလုပ်ပြီးကောင်းချိုးပေးတော့မယ့်အရာကိုတပါးသူတယောက်ကဝင်ရောက်ဖျက်ဆီးလို့မရှိပါဘူးဗျာဟုတ်ပြီမကောင်းတာလုပ်လို့မကောင်းချိုးပေးတော့မှာကိုတပါးသူတယောက်ကဝင်ရောက်တားမြစ်လို့မရှိပါဘူးဗျာဂျင်းနတ်လားမရှိပါဘူးအေးမရဘူးအခုဖြေထားတာသေချာမှတ်တာတော်ကြနေဘေးဒင်းဆရာစီပြေးဓာတ်ဆရာစီပြေးနတ်ဆရာစီပြေးမလုံးနဲ့ဟမ်ရှင်းတယ်နော် ကိုယ်မကောင်းချိုးပေးတော့မှယရရချေလို့ရမလားရပါဘူးအဲ့လိုပြန်ရရချေဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြည့်တဲ့တတ်တယ်လို့ဘယ်သူရှိအောင်မလဲအဲ့လိုယရရချေလို့ရရင်ဘုရားရှင်ကိုစိန်သမာနာလည်းရောက်မလားဘူးသုံးတတိပရမိတ်မှလည်းရောက်မလားဘူးဒေဝရလည်းကြောင်းမောင်းဆင်လို့မရဘူးဒေဝရကငါမကောင်းကြံတော့မှသွားမြန်မြန်ဖမ်းချုပ်ထားလိုက်လုထိုင်းမှာပေါ့ရှင်းလားရှင်းပါဘူးသဘောပါသလားပါပါဘူးကြည်ရောကျေနပ်သလားကျ
จีน่าตล่ะกูกูล้อกันอันนี้กูมาข้าอะไรอสูรอันนี้ข้าอะไรสวาบูจาวนุกูพิวเกเรอาจารย์เดียชี้อะไรแล้วอาจารย์เก่ายิ่งแล้วเก่าหน้าเลวยิ่งเก่าจูบีไหมมาเก่าหน้าเลวยิ่งไอ้ที่เก่าจูมาเก่าจูอ่ะเบชีบีมาเลยอาจารย์ยืนยุติชีพยังพี่ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြန်ကြည့်ဘုရားဖြစ်တဲ့ကာလဆိုတာဘုရားဖြစ်တယ်ဆိုတာပြည့်မျိုးပဲ့မထင်အလွန်တန့်ရှင်းစင်ကြယ်တဲ့ဘဝအဲ့ဒီဘဝမှာခေါင်းကိုက်တဲ့ဒုက္ခရှိဘာဒုက္ခရှိလဲခေါင်းကိုက်တဲ့ယောဂရှိတယ်ဟုတ်ပြီနော်ရမ်းအော်နဲ့ခေါင်းကိုက်တဲ့ယောဂရှိတယ်ဗိုက်နာတဲ့ယောဂရှိတယ်ခါးနာတဲ့ယောဂရှိတယ်ဟုတ်ပြီနော်အဲ့ဒီခေါင်းကိုက်တဲ့အနာဘယ်ကလာလဲဆိုတော့โอ้ลนเลยပြီးတော့ဘဝတစ်ခုကတငါသေးသားဖြစ်ခဲ့ဘာဖြစ်လဲတငါသေးသားဖြစ်ခဲ့တော့မွေးကာစားကလေးလေးသူ့အမေကတငါသေးမရဆိုတော့လင်ဖန်းလာတဲ့ငါးတွေကိုမနဲ့လင်းလာရင်လေနံနဲ့ဆင်းဆင်းပြီးတော့ခေါင်းတွေထုပြီးတတ်ပြီးဈေးသွားရောက်အဲ့တော့သားလေးကိုလေနံပေါ်မှာတင်ပြီးတော့ငါးထုထူလိုက်တော့ငါးကောင်းထူလိုက်တော့ငါးချက်ချင်းမသေးတော့အမိကတစ်ဖြတ်ဖြတ်နဲ့ဆတ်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 ခုံတာဟုတ်ဘုရားအလောင်းကလေးလေးကသဘောကျလက်ခုပ်တီးပြီးကြီးတယ်နော်ခိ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 နဲ့ကြီးတော့အမေကသားကြီးတယ်ဆိုရင်သားလေးသဘောကျရတယ်ဆိုပြီးတော့တခါတည်းငါးဟုတ်တခါတည်းတစ်ချက်ထဲနဲ့သေအောင်မထူတော့ဘူးဇာခနဲ့ထူလိုက်ဖြတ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 ်လှုပ်လိုက်ခေးကကြီးလိုက်ဇာခနဲ့ကလေးဆိုတာသိလားမသိပါဘူးမသိပေမဲ့လုတ်တဲ့အာကုသို့သည်အာကုသို့ဖြစ်နေရင်အကျိုးပေးမှာလားမပေးဘူးလားပေးပါဘူးမသိဘူးဆိုပြီးတော့အပြစ်လွတ်လို့ပေးပါဘူးဒီမှာကြည့်လေမသိတာကဝိညာဉ်ပါဘူးပြုလုတ်တာကဝိညာဉ်ပါဘူးဒါကလေးလေးဘဝကလုတ်ခဲ့တာသူလုံးဝမသိဘူးမသိတာကဝိညာဉ်ပါဘူးပြုလုတ်တာကဝိညာဉ်ပါဘူးသူကငါဆက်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 တုံတာမြင်လို့ကလေးသဘာဝသဘောကျတာအဲ့လိုသဘောကျလို့အမေကတဆက်ဆက်ထုခဲ့တဲ့အကုသို့ကြောင့်ဖျားဖြစ်တဲ့ဘဝမှာခေါင်းကိုက်တဲ့ယောဂရှင်းလား
အဲ့ဒါဖျားဖြစ်တဲ့အချိန်ကျမှလာပြီးအကျိုးပေးတာတကယ်ဆိုအဲ့အချိန်မှအကျိုးမပေးပါနဲ့တော့လားရမလားအကျိုးပေးချိန်တည်းမှာခါနာတဲ့ဒုက္ခဘုရားရှင်ကိုရောင်မြတ်ကြီးကတမန်လူတွေတဲ့ခေါင်းတစ်လုံးစာလောက်နည်းနည်းလေးမြင့်တယ်အဲ့တော့နည်းနည်းလေးအရက်မြင့်တဲ့အားလျော်စွာဘာဖြစ်လဲဆိုခါရှည်တယ်ခါရှည်တော့ခါနာတဲ့ဒုက္ခရှိတယ်အဲ့ဒီဒုက္ခဘယ်ရလာလဲဆိုလက်ဝိသမားဖြစ်ခဲ့တော့ကသူများခါကန်ကန်ရိုက်ခဲ့တဲ့အပြစ်တယ်ရှင်းလားရှင်းပါပြီသဘောပေါက်သလားအကြောင်းကောင်းရင်အကြောင်းမကောင်းရင်ကောင်းတာလို့ရင်မကောင်းတာလို့ရင်ဘယ်အချိန်ပေးလဲအကြောင်းညီညွတ်တဲ့အချိန်ကြည့်အဝိဇ္ဇာပစ္စယအတိတ်ကံကသင်္ခါရလုပ်ခဲ့တော့သင်္ခါရပစ္စယဝိညာဏဆိုတာဒီနေ့မင်းတို့ပရိသေဝิญဉ်စိတ်ရတယ်ဟုတ်ပြီနော်အဲ့ဒီစိတ်ကလေးတွေရလာတဲ့အထဲမှာမင်းတို့တယောက်နဲ့တယောက်ပါလာတဲ့လောဘချင်းတူလားမတူပါဘူးလောဘအတိုင်းတားချင်းမတူပါဘူးတချို့ကလောဘကြီးတယ်တချို့ကဒေါသကြီးတယ်တချို့ကလောဘဒေါသမောဟဒီမှာကံပြုစဉ်ကပါလာတဲ့အတိုင်းဒီဘက်ကလောဘဥစည်းပြီးလို့ရင်ဒီမှာလောဘဥစည်းတဲ့ဝิญဉ်ဖြစ်တယ်ဒီဘက်ကဒေါသဥစည်းပြီးလို့ရင်ဒေါသဥစည်းတဲ့ဝิญဉ်ဖြစ်တယ်အခုမင်းတို့အမေဝမ်းကောင်းပြိသရေဝิญဉ်မနေခဲ့ရဘူးလားအဲ့ဒီပြိသရေဝิญဉ်စိတ်ကလေးကရင်ဗီဇာလေးတွေမပါဘူးလားလောဘကြီးတဲ့လူဒေါသကြီးတဲ့လူမောဟကြီးတဲ့လူရှိဘူးလားသဘောပါတယ်နော်အဲ့ဒီလောဘဒေါသမောဟတွေဟာအတိတ်ကံကပံ့ပိုးပေးလိုက်တာဘယ်ကံကအတိတ်ကံကပံ့ပိုးလိုက်တော့ဝิญဉ်လောဘကြီးတဲ့ဝิญဉ်နဲ့ဆိုနာယုတ်ကလည်းလောဘကြီးတဲ့နာယုတ်သလာယနာကလည်းလောဘကြီးတဲ့သလာယနာလောဘဥစည်းလာပြီဆိုတော့အစာအသောက်လည်းလောဘကြီးတယ်ပွဲကြီးတော့လည်းလောင်းကစားလုပ်တော့လည်းဟောလောဘသမားများရှင်းနေနော်ဒေါသသမားများဘသူဘာလုပ်နေနေမြင်ရသမျှလည်းမကြည်နပ်ဘူးကြားရသမျှရောဘသူတွေကောင်းတာလုပ်နေလုပ်နေသူလုပ်တာလောက်ကိုမကောင်းရှင်းလားတရားတွေတော်တော်များများတွေ့ရတယ်အခုတရားပွဲတွေလုပ်တယ်ဆိုရင်ပိုသိရတယ်ဘာလို့ဆိုတော့တရားပွဲလုပ်တဲ့တရားတွေကလောဘကြီးတဲ့လူတွေကလည်းသိတာတယ်ဟိုနေရာလည်းသူ့ပါကျင်တာဒီနေရာလည်းသူ့ပါကျင်တာဟိုနားလည်းသူ့အလုပ်ဒီနားလည်းသူ့အလုပ်ပြီးရင်ဘာတစ်ခုမှမပြီးဘူးရှင်းလားရှင်းပါဗျာကြီးဗျာရှက်ဗျာရှက်ဗျာနဲ့ဟိုကလည်းတပိတော့လုံးမှာဒီနေရာလည်းတပိတော့လုံးမှာဒါပေမဲ့ဘယ်ဟာပြီးအောင်လှုပ်ထားတော့ဆိုတော့ဘယ်ဟာမပြီးအဲလောဘကြီးတဲ့လူဒေါသကြီးတဲ့လူじゃသူကိုယ်တိုင်ဘာမှမလုပ်ဘူးမပူနဲ့ဥစဉ်တို့စီတော့ကိုဥစဉ်ရှေ့လာရင်တော့ကြည်ပြီးလာကြဒီကအကုန်သိတယ်ထိုင်ပြီးတော့ရှင်ဖျားမပြောရှင်သွားစကြတဲ့ညီးတော့မှာခိုညီးသလိုညီးမှာနော်ဟိုလူလောက်တာလဲစိတ်တိုင်းမကြဒီလူလောက်တာလဲစိတ်တိုင်းမကြ तू ဘာလောက်တုံးဆိုတော့ तू လဲဘာမလို့ရှင်းလားရှင်းပါဂျားရဲကသူအမတ်ဝင်လို့တပည့်တော်ပြောတယ် तू လဲဘာမပြောဘူးသဘောပါရဲ့လားတချို့ကြလဲတောင်ကြီးမြောက်ကြီးဘယ်သူဘာပြောတာမှဘာမှမသိဘူးတခါကြီးပါလို့ဆိုသိပါဘူးခင်ဗျာအဲ့ဒါမောဟသမားဘာမှမသိဘူးရှင်းလားရှင်းပါအဲ့တော့အကြောင်းကောင်းမှဘာဖြစ်တော့အကြောင်းမကောင်းရင်အတိတ်ကပြုခဲ့တဲ့အကြောင်းပေါ်မူတည်ပြီးတော့ရရှိလာတဲ့ခန္ဓာဘယ်နှပါကဲရိုးရိုးလေးပဲဝิญဉ်နာယုသလာယတနာဖသဝေဒနာအကြောင်းရှိလို့အကြောင်းဖြစ်ရင်ဒီအကျိုးဖြစ်လာတဲ့ခါကျတော့ဒီဘက်ကဝေဒနာပစ္စယနောက်ကပါလာလေတဏ္ဍာဆိုတော့ဒီဘုရားစားဖို့နေရေးအတွက်မရှာရအောင်လားအခုစားစားတဲ့တိုင်းကမကောင်းတာစားခြင်းလားကောင်းတာစားခြင်းလားမကြိုက်တာစားခြင်းလားကြိုက်တာစားခြင်းလားအဝတ်ဝတ်တော့ရောကောင်းတာလေးပဲဝတ်ခြင်းနဲ့ဒါမှမဟုတ်ထိုင်းရောက်နေတာပေါ့နင်တို့သဘောပါသလားဘာလို့ဆိုဗမာပြည်မှာနေဝတ်ခြင်းတိုင်းလဲငွေရစားခြင်းတိုင်းလဲနေခြင်းတိုင်းလဲကြည့်တော့ဝတ်ဒီရုပ်ရည်တွေနဲ့ထိုင်းဝတ်စားဝတ်လို့တော့သိလိုက်မှာမဟုတ်နော်ယုတ်ကငပိယုတ်တွေအဲ့ဗမာမတွေဒူနန်းနဝတ်ထားရင်အတော်ကြည့်ရဆိုးတာသဘောပါသလားကြည့်ဝကြကြည့်ဝကြကိုဘော်ဒီနဲ့ကိုနော်ကြည့်တယ်ဒီမှာဒီယုတ်တွေကြည့်လိုက်တယ်သူတို့နိုင်ငံသားလူများဝတ်ထားရင်ဘလို့မှလှမယ်ဟာတွေမဟုတ်ရှင်းတယ်နော်အဲ့တော့ဝတ်ရှင်စားကျင်တာကဘာလဲမဝတ်မစားရမနေနိုင်တာကတဏှာပစ္စယ
ဥပါဒံဆိုရင်ဥပါဒနာပစ္စယကာမဘဝကာယကံဝစီကံမနောကံမလုပ်ဘူးလားလုပ်လာခဲ့ရင်ကာမဘဝပစ္စယကံဆိုတာလုပ်ပြီးရင်လေလိုပြလိုလွတ်မှာလားအကျိုးပေးမှာလားအကျိုးပေးတဲ့အခါကျတော့ယခုဘဝလုပ်တဲ့ကံအတိုင်းအကျိုးပေးမှာတရားဆိုတာဘယ်လိုလုပ်ဒူသောအကျိုးပေးရတယ်ပြောခုနဖရားလည်းသိပြီနော်တရားရောတရားတစ်လုံးနဲ့ပြောရင်ဗာလဲအခုလက်ရှိခံစားနေရတဲ့မကောင်းကျိုးတွေမင်းတို့လိုချင်လားမလို့ချင်ပေမဲ့အတိတ်ကပြုတ်ခဲ့ပြီးပြီဆိုတော့ရမှာလားမရဘူးလားမလို့ချင်လို့မရတော့ဘူးရကိုရတော့မှာဒါဖြင့်နောင်မှဒီလိုဆိုးကျိုးတွေလိုချင်သလားမလို့ချင်အခုကောလို့ရမယ်အတိတ်ကဆိုးလို့အခုဆိုးတာအခုကောင်းမှနောင်ကောင်းမှအတိတ်မသွားနဲ့တော့လေဘယ်အတိတ်ပြန်သွားမှာလို့အခုကောင်းမှမင်းတို့အတိတ်ပြန်လဲချင်တာလားလဲလို့ရမလားမရဘူးမင်းတို့ဘဝတွေကနောက်ပြန်လဲလို့မရဘူးမရဘူးဘယ်သူမှနောက်ပြန်လဲလို့မရဘူးဖြည့်ဖြည့်ရှေ့ပဲရှင်းလားအားလုံးသဘောပေါက်လားအဲ့တော့တရားဆိုတာတူသောအကျိုးသံဃာဆိုတာရောသိလားအေးဟုတ်ပြီကွာအဲ့ဒါမင်းငါပြန်မေးမယ်ကုသိုလ်တို့ရဲ့လေယာဆိုင်လေစိုက်ပြိုးရလေယာမြေကောင်းဘာလို့ဖြစ်ရဆက်ဖြေกว่าဟုတ်တယ်တို့ဗမာအေးဟုတ်ပြီဖြည့်စေခြင်းလို့ဖြည့်စေခြင်းလို့အဲ့တော့အားလုံးမှတ်တာတို့သိအောင်ကတတ်အောင်ကတွေအများကြီးသံဃာဆိုတာပါလေဘုရားဤအဆုံးမခုသီလသိက္ခာသမာဓိသိက္ခာပညာသိက္ခာသိက္ခာ၃ရကိုကောင်းစွာဖြည့်ကျင့်စီးပူးနေတာကိုရှင်းသလားရှင်းပါအဲ့ဒီစီးပူးနေတဲ့အဖွဲအစည်းကိုသံဃာလို့ခေါ်တာသံဃာဆိုတာတပါးလေးကိုပြောတာမဟုတ်ဘူးဟုတ်ပြီနော်ဘုသူအဆုံးမအတိုင်းနေရမှာလေအေးအဲ့ဒီဘုရားအဆုံးမအတိုင်းလောဘနဲ့အောင်ဒေါသနဲ့အောင်မောဟနဲ့အောင်သီလသမာဓိပညာပြည့်စုံအောင်ကြည့်နေတာကိုယဟန်အဲ့ဒီယဟန်အဖွဲ့အစည်းကိုတန်ခါရှင်းလားရှင်းပါဘုရားအဆုံးမတိုင်းကြည့်နေတာကိုဘာခေါ်လဲယဟန်ကြည့်နေတာကိုယဟန်အဖွဲ့အစည်းကိုပြန်ပြောပြန်ပြောဘုရားအဆုံးမတိုင်းကြည့်နေတာကိုယဟန်အဖွဲ့အစည်းကိုကျင်းရသလားသဘောပါသလားသံဃာဆိုတာအဖွဲ့အစည်းတမတ်ဂောဟိသံဃောတမတ်ဂောညီညွတ်တာတညင်တညွတ်ထဲဘုသူအဆုံးမကိုကျင့်နေတာလေအဲ့ဒီအဆုံးမကိုတယောက်ချင်းကျင့်နေရင်အဲ့ဒါယဟန်ရှင်းတယ်နော်အဲ့ဒီယဟန်အဖွဲ့အစည်းကိုနားလည်ပြီလားသဘောပါသလားအဲ့တော့ယဟန်သံဃာကိုငါတို့ကကိုးကွယ်ရဟုတ်မဟုတ်ဟုတ်ပါဘူးဘာလို့ကိုးကွယ်ရဖြစ်လဲဘုရားအဆုံးမအတိုင်းသီလသမာဓိပညာနဲ့ပြည့်စုံအောင်ကျင့်နေလို့ရှင်းလားရှင်းပါပါအားလုံးသဘောပေါက်သလားမှန်ပါပါဒါဖြင့်သံဃာဝောကြည့်တတ်ပြီလားကြည့်တယ်ယဟန်ကိုရောကြည့်တယ်ဘုန်းကြီးတွေသွားမကြည့်နဲ့မင်းတို့ကဘုန်းကြီးတွေကြည့်ကြည့်ပြီးယဟန်ပြင်မသံဃာပြင်မသံဃာနဲ့ယဟန်ကပြင်မလို့ရှင်းသလားဒီနေ့မြန်မာနိုင်ငံကံကြီးထိုက်နေတာနော်2009ခုနှစ်ကသံဃာတွေကိုမေတ္တာသုတ်ရွတ်နေတဲ့သံဃာတွေကိုเนาะပြစ်ခတ်တပ်ဖြတ်ဖြက်စီးចောင်းတိုက်တွေဖြက်စီးခဲ့တဲ့သံဃဗေဒကကံကြီးထိုက်ခဲ့တဲ့အတွက်나ကိမုံတန်းကြီး2008မှာဝင်သွားတယ်เนาะအခုလက်ပရောင်းတောင်ကိစ္စပြဿနာထပ်လုပ်ပြန်ပြီအဲ့တော့ရွှေဘိုကလျင်အောက်ကဇကိုင်းပြက်ရွေးကအခုစလှုပ်ရှားနေပြီပုပ်ပါတောင်ဟာတစ်နှစ်ကိုကိုးပေနှိမ်လာခဲ့တာ10နှစ်ကျော်သွားပြီပုပ်ပါမိတောင်ပြန်ကွဲခဲ့ရင်ဟောဒီစကိုင်းပြက်၍ထတ်လုတ်ခဲ့ရင်မြန်မာနိုင်ငံမချောင်းရှင်းလားအခုသံဃာဟူစော်ကားတဲ့ကံကြီးထတ်ထိုက်ပြန်ပြီအဲ့တော့အဲ့လိုကံထိုက်တိုင်းထိုက်တိုင်းမှာပြစ်ဒဏ်ဟာမနေဘူးရှင်းလားအဲ့တော့ဖရာတရားသံဃာဆိုတာစော်ကားလို့မရဘူးအဲ့တော့မြန်မာနိုင်ငံမှာကဖရာစော်ကားတဲ့ပြစ်ဒဏ်တင်နေတယ်
ဖျားပွဲဖျားပွဲခုရုံးလုပ်ပြီးတော့ဖျားရှင်ကိုတော်မြတ်ကြီးအဆုံးမတားမြစ်ထားတဲ့အရက်သေးသားရောင်းချတောက်စားမှုရေးပျော်ပါခြင်းဟုတ်ကလားဖျားဗန်းပြပွဲလို့ဖျားစော်ကားတယ်ရှင်းလားတရားပွဲလို့တရားခုရုံးလို့တရားစော်ကားတယ်ဘုန်းကြီးတွေတရားပွဲပင်ဟောခိုင်းဗာယံဘုံငွေညာယံဘုံငွေကျင်းရတယ်နော်အားလုံးသဘောပေါက်လားအဲ့တော့ဖျားတရားတန်ခါသည်ပြစ်မားမိရင်ပြစ်မားတဲ့ပြစ်ဒဏ်ကိုခံရမယ်အဲ့တော့ဘုရားတရားတန်ခါဆိုတာပြစ်မားเสียလားကိုးကွယ်เสียလားကိုးကွယ်เสียအဲ့တော့မှန်ကန်စွာကိုးကွယ်ရဖို့လိုရမလိုရလိုရအဲ့တော့တသံတရားလုံးအကြောင်းရှိလို့အကြောင်းဖြစ်ရင်အဲ့တော့ဒီအကြောင်းကိုကောင်းအောင်လုပ်မှသာလျှင်အခုကောင်းမှအတိတ်ကကောင်းလို့ခုကောင်းတယ်အတိတ်ကကောင်းလို့ကိုမေတော့မှာအတိတ်ကကောင်းခဲ့တဲ့ကံလေးတွေရှိမရှိရှိလို့လူအဖြစ်ကိုရခြင်းဘုရားသာသနာနဲ့တွေ့ခြင်းတရားကိုနားလည်အောင်ဟောပြတတ်တဲ့ပုဂ္ဂိုလ်နဲ့တွေ့ခြင်းဟုတ်ကဲ့လားဟုတ်ပါဘူးတရားအားထုတ်နိုင်တဲ့အင်အားရောရှိမရှိရှိတာမင်းတို့ဒါအတိတ်ကကောင်းလို့အခုကောင်းတာအခုကောင်းမှကျင်းရသလားဒါဖြင့်ဖြစ်သမျှအကြောင်းမကောင်းကောင်းအောင်လို့ပြန်ပြောကျေးဇူးများအကြောင်းအဲ့တော့ကောင်းအောင်မလုပ်နိုင်ဘဲနဲ့ကောင်းလာတယ်ဆိုတဲ့အမျိုးရှိသလားရှိပါဘူးအလုံးသဘောပေါက်တယ်နော်အဲ့တော့ခုသူတော်ကောင်းတို့ယက်တီနေကြတယ်ဆိုတာဘဝတစ်ခုရဲ့ယက်တီမှုဟာအတိတ်ကအထောက်ပံ့နေမပါဘဲနဲ့ယက်တီလို့မရဘူးအဲ့တော့ငါတို့ကိုထောက်ပံ့ထားတာကဘဝတစ်ခုရဲ့ယက်တီမှုကိုဘာတွေနဲ့ရင်ဆိုင်နေရသလဲလို့မေးရင်ကံရဲ့ဉာဏ်ရဲ့ဝရိယပြန်ပြောကံဆိုတာအတိတ်ကကံဆိုတာဉာဏ်နဲ့ဝရိယကပြစ္ဆုတ်ပံကံပြန်ပြောကံဆိုတာကဉာဏ်နဲ့ဝရိယကအတိတ်ကံကြီးပဲအာကိုးနေလို့ကျင်းရတယ်နော်အဲ့တော့အတိတ်ကံကဘလို့ပဲအကျိုးပေးပေးပြစ္ဆုတ်ပံမှာမင်းတို့ဘဝပြောင်းအောင်ဘဝကောင်းအောင်လုပ်လို့ရမရ?ရပါပါဘုရား။ကျင်ရတယ်နော်?ကျင်ရပါပါဘုရား။ကောင်းပြီခုနကဘုရားရှင်ကိုရောင်မြတ်ကြီးဘယ်သူနဲ့တွေ့လို့?တန်ဃာသေးနာမည်ကအရိယာအရိယာဆိုတဲ့တန်ဃာသေးနဲ့တွေ့တယ်။တွေ့တော့မင်းဟာအရိယာလုံနေတဲ့အလုံးနဲ့မင်းနာမည်နဲ့မကိုက်ဘူး။သူတော်မအသက်ကိုတပ်ဖြတ်ညှင်းစေနေတဲ့ပုဂ္ဂိုလ်ကိုအရိယာလို့ခေါ်လို့မရဘူးတဲ့သူတော်မအသက်ကိုတပ်ဖြတ်ညှင်းစေခြင်းကင်းမှအရိယာကွာလို့တရားလေးတစ်လုံးနာလိုက်တာနဲ့ပြစ်ချထားတဲ့ငါးမြတံကိုလုံးဝလက်မကြည့်တော့ဘဲနဲ့အရှင်ဖျားတပည့်တော်သင်္ကန်းဝတ်ခွင့်ပေးပါအရိယာအစစ်ဖြစ်အောင်ရှင်းသလားဘုသူ့အဆုံးမနဲ့ဖះကဘာလုပ်ပေးတာလမ်းဖះကဘာလုပ်ပေးတာအရိယာစစ်ဖြစ်အောင်ဘသူလုပ်သွားတာလဲအရိယာလုပ်သွားတာအရိယာစစ်ဖြစ်အောင်အရိယာခုနကတန်ခါသေးဟာတန်ခါသေးတိုင်းနေအရိယာဖြစ်မလားအခုဘသူဆုံးမကိုခံယူလိုက်တယ်ဖះဆုံးမခံယူတာကဉာဏ်နဲ့ဝရိယငါဖန်းစားနေရတာကအတိတ်ကံပြန်ပြောငါဖန်စားနေရတာကလက်ရှိအရိယာအစစ်ဖြစ်အောင်ကြိုးစားလိုက်တာကဉာဏ်ဆိုတာပါလေအကောင်းဆိုအကြောင်းကျိုးအမှားမှဘိုင်းချာဝေဘာတတဉာဏ်အခုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသူများအသက်သတ်နေတာအရိယာမဟုတ်ဘူးကွအရိယာဆိုတာသူတစ်ပါးကိုသတ်ပြတ်ညင်စေခြင်းကင်းမှအရိယာပါလို့ပြောလိုက်တာသည်သူမှကိုယ်ပိုင်ဉာဏ်မရှိရင်လက်ခံမလားပဲလက်ခံပါလေအဲ့တန်ခါသေးထားဆောင်ရိုက်လိမ့်မယ်သဘောပါလားဒါမို့တန်ခါရွာတွေမှာဘုန်းကြီးတွေအလွယ်တကူတရားမဟောရဘူးအခုဟိုးပဲတန်ခါရွာတွေအခုဆိုဘိတ်တို့ကောတောင်းတို့ဘယ်မှာရှိတယ်တန်ခါရွာတွေဘုန်းကြီးတွေမေးပါဏာတိပါဒာကိုမပြောရဘူးတဲ့ဘာလို့ဆုံးကမှာဆိုလို့ရှင်းလားငါဖန်စားနေရတာကိုတော်ကြွေးထားမလားဆိုလဲတို့လည်းကြွေးလို့မရဘူးလေဟုတ်တယ်နော်အဲ့တော့ဦးဇင်းကမပြောရအောင်ဆိုတန်ဃာရွာသွားဟောတော့အေးကွာမဖြစ်လို့ဖမ်းတာလဲငါတော့မတတ်နိုင်ဘူးပေါ့ဒါပေမဲ့ဥပုံနေတော့
ငါမဖမ်းကြပါနဲ့ဒီလိုပြောရသဘောပါသလားအရှင်ဘုရားတဲ့တပည့်တော်တို့ကလှူဖို့ဖမ်းတာအပြစ်ရှိလားတဲ့ကဲဘယ်လိုလုပ်ကြမလဲရှိလားဟမ်ရှိပါရဲ့ငါမစားပဲနေလိမ့်မယ်ဟမ်လူဘုဖန်းတာအပြစ်ရှိလားရှိပါရဲ့လူဘုခိုးတာရောရှိပါရဲ့အော်လူဘုလိန်တာရောရှိပါရဲ့အေးအဲ့လိုတွေပြောပြောပြီးလုံနေကြတာတွေအများကြီးပဲသဘောပါသလားရှိပါရဲ့အဲ့တော့ပြစ္ဆုတ်ပံကောင်းအောင်ပြင်တာကဉာဏ်နဲ့ဝရိယရှင်းတယ်နော်အဲ့တော့သီလသမာဓိပြည့်စုံအောင်အားထုတ်ရမယ်ဆိုတာကအားထုတ်ရခေါင်းမှန်သိတာကညံအားထုတ်တာကရှင်းရလားအဲ့တော့အခုမင်းတို့အားကိုးမယ်ဆိုရင်သီလသမာဓိပညာအားကိုးတိုက်အောင်ဘာတွေနဲ့အားထုတ်မလဲညံနဲ့ဝရိယကံကိုအားကိုးနေလို့အဲ့တော့မင်းတို့ကကံမျောနေမဲ့ပုံကိုယ်တွေလားကိုညံကိုအားကိုးရမှာလားဒါကြောင့်မို့သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မယ်ကိုကိုကိုကြည့်ကိုကိုကိုကြည့်တော့ဒီခန္ဓာကြီးကမြဲသလားမမြဲပါဘူးကိုပိုင်သလားမပိုင်ပါဘူးအခုရှာထားတဲ့စီးစိမ်တွေသေရင်ကိုနောက်ပါမလားမပါဘူးသေချာမှတော့သေချာမှတော့သေရင်ကိုနောက်ပါမလားမပါဘူးကဲမပါတဲ့စီးစိမ်တွေကိုမပါမှန်းသိရသားနဲ့ခိုးပြီးရှာမလားမပါဘူးလိန်ပြီးရှာမလားမပါဘူးရှင်းတယ်နော်အဲ့တော့တမာအာဇီဝနဲ့ရှာပြီးတော့မှဒီတန်တရားကလွတ်အောင်ကြိုးစားဖို့သိမသိကောင်းပြီအဲ့တော့တရားကိုပြန်ချုပ်ပါမယ်ငါတို့အတွက်ကိုးကွယ်စရာဘာတွေလဲဘုရားယရဏဟုတ်ပြီနော်ငါတို့ကိုးကွယ်တဲ့ဘုရားသည်တကိုးရှင်လားဖန်ဆင်းရှင်လားကဲတင်ရှင်လားလမ်းပြတဲ့လူပြန်ပြောတကိုးရှင်လားဖန်ဆင်းရှင်လားကဲတင်ရှင်လားဘုရားဘာလမ်းနေပြခဲ့တော့သီလသိက္ခာသမာဓိသိက္ခာကျင်းရသလားကိုယ်ဝယ်စရာကဘုရားတရားသံဃာအားထားစရာကသီလသိက္ခာသိက္ခာဆိုတာဘာလဲအကျင့်အဲ့တော့သီလကအလိုလိုရလာမှလားကျင့်ယူမှရမှာလားသမာဓိရောအလိုလိုပြည့်စုံလာမှလားကျင့်ယူမှရမှာလားအဲ့တော့သီလသမာဓိပညာပြည့်စုံအောင်အရိယာဆိုတဲ့ပုဂ္ဂိုလ်ဒီဘုရားထံနီးခံပြီးတော့အားထုတ်လိုက်တာအရိယာအစစ်ဖြစ်သွားရှင်းတယ်နော်အဲ့တော့အခုတို့လဲနာမည်ခံထားတာတော့ဘာဘာသားတို့ဗုဒ္ဓဘာသာမှန်ရင်ဘာနဲ့ပြည့်စုံရမလဲအခုကမင်းတို့ကငါးဖန်းနေတဲ့တန်ငါးဆယ်နဲ့တူနဲငါးဖန်းနေတဲ့တန်ငါးဆယ်နာမည်ရပါတဲ့အခုလဲမင်းတို့ကဘာဘာသားတိလနဲ့ပြည့်စုံကြပြီလားသမာဓိနဲ့ပြည့်စုံကြပြီလားပညာနဲ့ပြည့်စုံကြပြီလားဘယ်လိုလုပ်မလဲပြည့်စုံအောင်ရှင်းသလားရှင်းပါပါအဲ့တော့အားကိုးတိုက်တဲ့သီလမင်းတို့မှာရှိပြလားရှိအောင်အဲ့လိုဖြည့်လေမရှိတာတော့ငါသိတာပေါ့ဟမ်အချိန်ကုန်တယ်ဟမ်အားကိုးတိုက်တဲ့သီလသီလဆိုတာဘယ်သူသီလဘယ်သူအားကိုးရမှာအဲ့တော့မင်းတို့ကိုစီကိုစီမှာကိုကိုတိုင်းလောကရန်ကြုံလာတဲ့အခါကိုသီလကိုအားကိုးလိုက်တဲ့သီလရှိကြပြီလားရှိအောင်အားကိုးလိုက်တဲ့သမာဓိသမာဓိဆိုတာလောကရန်နေဘလို့ကြုံကြုံဘလောက်ငတ်ငတ်ငတ်လို့သိမယ်ဆိုတော့ကိုသီလအပြည့်ကိုသိထားတဲ့ပညာအပြည့်ငါတို့မှတကယ်ကိုကိုွယ်စရာယရနာဘယ်နှပါးပဲရှိတယ်တခြားရှိသေးလားအံကိုကွန်ရင်ကျေးဇာနီချဲကြည့်လားတကယ်အားထားမှာဘုရားယရဏကျင်းရတယ်နော်အားလုံးသဘောပေါက်သလားတလွဲအားကိုးစရာလိုသေးလားအဲ့ဒီလိုတလွဲအားမကိုးပြအောင်ဘာနဲ့ဘာနဲ့ထဲရဉာဏ်ရဲ့ဝရိယရဲ့ကံအားကိုးနေရမလားကံကကြိုက်တဲ့အကျိုးပေးပေးခြင်းသလိုပေးရတဲ့ဘဝဖြစ်လျာဘဝခြိုက်စမ်းတရောင်းသားဘဝရောက်ရောက်သီလအပြည့်ရှင်းသလားအားလုံးသဘောပေါက်သလားကျင်းရတယ်နော်
ဒါဖြင့်အာကိုရိုက်တဲ့သီလရှိကြပြီလားရှိအောင်အာကိုရိုက်တဲ့သမာဓိရှိကြပြီလားအာကိုရိုက်တဲ့ပညာရကြပြီလားရအောင်ကြိုးစားမယ်ဒီနေ့ကစပြီးအဓိသီလအဓိစိတ်ဓာတ်အဓိပညာဆိုတဲ့ပန်းတိုင်ကိုမရောက်ရောက်အောင်ကြိုးစားရမယ်အဲ့တော့ဘသူကိုယ်တိုင်သွားရမှာလဲကိုယ်တိုင်သွားရမှာအဲ့တော့သူများအာကိုရမှာလားကိုယ်တိုင်အားထုတ်ရမှာလဲကိုယ်တိုင်အားထုတ်ဆိုသတိထားဝရိယစိုက်ပညာနဲ့ကြည့်ကိုကိုကိုကြည့်လိုက်တော့မြဲသလားမမြဲဘူးလားမြဲပါဘူးပိုင်သလားမပိုင်ဘူးလားချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးဒီမမြဲတဲ့မပိုင်တဲ့ခန္ဓာကိုယ်ကြီးအတွက်အာကုသို့အဖြစ်ခံအောင်မလားဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်ပြီးတော့ကိုယ်ကိုယ်တိုင်အာကိုရိုက်တဲ့သီလသမာဓိပညာပိုင်ရှင်ဖြစ်အောင်ကြိုးစားမယ်ဆိုရင်ဒီဘဝစစ်မှန်တဲ့ဗုဒ္ဓဘာသာဖြစ်လမ်းမှန်ရောက်နိုင်မရောက်နိုင်အဲ့တော့ဒီဘဝအမြီခံတက်တက်နဲ့နေကြမလားအမှန်တကယ်ဖြစ်အောင်ကြိုးစားမလားအဲ့တော့ဗုဒ္ဓဘာသာအမြီခံနိုင်ရင်ဗုဒ္ဓဘာသာပိတတဲ့သီလသမာဓိပညာသိက္ခာနဲ့ပြည့်စုံအောင်ကျင့်ရတယ်နော်အလုံးကိုပဝင်းခြင်းကကိုကိုလေးစားလာအောင်လေးစားလာအောင်ဆိုတာကိုကိုလေးစားတာနဲ့ဘာသာသာသနာကိုလေးစားပြီတရားအလူပေးတယ်ဆိုတာအဲ့ဒါပဲတရားဟောခြင်းဖြင့်တရားအလူပေးတယ်တရားနာခြင်းဖြင့်တရားအလူတရားကျင့်ခြင်းဖြင့်ဟောတရားကျင့်ကြံနေတဲ့ပုဂ္ဂိုလ်တွေကိုတွေ့တဲ့အခါမှာပတ်ဝန်းကျင်ကမဟုတ်တာလုံရဲသေးလားအခုဘုရားရှင်ကိုကိုရမကြီးကြွလာတာတွေ့တော့တန်ငါသေးအရိယာဘာလို့တို့ငမရတာပြစ်ချတယ်သီလသမာဓိပညာပြည့်စုံသူလာတော့သူနေရဲသေးလားကျင့်ရသလားအဲ့တော့တရားနဲ့လျော်စွာကျင့်ကြမယ်ဆိုရင်သာသနာပြုနိုင်မပြုနိုင်တရားအလှပေးနိုင်မပေးနိုင်အခုငါတို့ခေါ်ခြင်းနဲ့လည်းအလှပေးပြီနာခြင်းနဲ့လည်းဘာလဲကြံတို့အဲအခုကျင့်ခြင်းနဲ့တရားအလှပေးအောင်ရှင်းသလားအလှပေးတော့မဆိုသတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မလဲကိုကိုကြည့်အားလုံးယုတ်တရားနဲ့ယုတ်ကောမြဲလားနံကောမြဲလားမြဲပါဘယ်ခန္ဓာကြီးကြီးဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲဆိုသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောတတိမလျော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာဗုဒ္ဓဘာသာအစစ်ဧကံဖြစ်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့